ီစဉ်ရေးတစ်ခုပြုလုပ်ပေးတာရှိရဲ့အဲ့တော့အခုဒီမျိုးလုံးဖေးတိုက်ပုံကိုရေးဆွဲပြီးတော့ရတယ်ဆိုရင်တော့ပြန်ပြီးတော့ဖြည့်ခိုင်းမယ့်အရာလေးရှိပါတယ်အဲ့ဒီအရာလေးကကျွန်တော်အခုဒီပုံရေးဆွဲပြီးရင်ဗီဒီယိုရဲ့နောက်ပိုင်းမှာဘာတွေပြန်ပြီးတော့ဖြည့်ပြရမယ်ဆိုတော့ကျွန်တော်အသေးသေးရှင်းပြထားတယ်ကျွန်တော်ဖြည့်ခိုင်းတဲ့အရာလေးတွေကိုဖြည့်ပြီးတော့ရဆိုရင်တော့မိတ်ဆွေတို့ကနေပြီးတော့ကျွန်တော်ရဲ့ Facebook page ဖြစ်တဲ့ HK3R page မှာ portrait ပညာရနာစီစဉ်မျိုးလုံးဖေးတိုက်ရေးဆွဲခြင်းဆိုတဲ့ caption နဲ့ပုံလေးတစ်ပုံတင်ပေးထားမယ်အဲ့ဒီပုံရဲ့ comment မှာလာရောက်ပြီးတော့မှမိတ်ဆွေတို့ဖြစ်ထားတဲ့အရာကို comment ပေးရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ video ကိုစလိုက်အောင်ဗျ။ Do the right thing. Okay, you got to do the right thing even if it's not what you want. Do it. Do it. အခု lesson video ကိုတေချာလေး YouTube site နဲ့ like ပါကြည့်ရှုပြီးတော့မှလေ့ကျင့်စေခြင်းနဲ့ဘာကြောင့်လဲဆိုရင်ကျွန်တော်အခုပြထားလို့မျိုးပဲနောက်ထပ် lesson video တွေမှာကျွန်တော်ဒီ eye anatomy နဲ့ပတ်သက်ပြီးတော့မှစတင်ပြီးတော့လေ့ကျင့်မျှဝေပြီးမှာဖြစ်ပါတယ်။အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီ eye ball perspective တွေဖြူဖဲတွေ iris တွေနဲ့ပတ်သက်ပြီးတော့ view တွေအမြင်တွေဒါတွေအခေါ်အဝေါ်တွေပေါ့အများကြီးအများကြီးဗျာကျွန်တော်မှတ်ရမှာရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ eye ball က sub wine ကိုအခြေခံတာဖြစ်တဲ့အတွက်အဲ့တော့ sub wine တွေညံ့ညလေးမရသေးဘူးဆိုရင်တော့လေ့ကျင့်ထားပါ sub wine ရေးဆွဲနည်းကိုလည်းကျွန်တော်ဒီမှာအသေးစိတ်ရှင်းပြထားပေးမယ်ညံ့ညလေးလေ့ကျင့်ပြီးတော့မှမျက်လုံးပေါ်မှာရှိတဲ့အခေါ်အဝေါ်တွေကိုတေချာလေးအခုကျွန်တော်ရှင်းပြထားတာကိုနားလည်သဘောပေါက်အောင်အလွန်ဒီပါဘယ်နေရာမှာပါရှိတယ်ဆိုတာကိုနားလည်အောင်ကြည့်လို့ထားပြပါခင်ဗျာနောက်တဲ့ lesson video ရင်းမှာကျွန်တော်တို့ anatomy angle perspective angle fundamental အရာကိုအကုန်လုံးမျှဝေပြီးမှဖြစ်တဲ့အတွက်ကျွန်တော်ဘယ်လိုပြောမလဲအနည်းငယ်တော့ခေါင်းစားမယ်ဗျာဒါပေမဲ့တကယ်ကျွန်တော်တို့အနှစ်တွေတော့သိရမယ်တကယ်အခေါ်အဝေါ်အသုံးအနှုန်းတွေနဲ့ဘယ်လိုမျိုးပြန်လည်ပြီးတော့ဖွဲ့စည်းတည်ဆောက်ရေးဆွဲရတယ်ဆိုတာကိုမျှဝေပြီးမှဖြစ်ပါတယ်ကျွန်တော်အရင်ဆုံးကအခုမျက်လုံးကကျွန်တော်ရှေ့ကလက်စင်မှာပြောခဲ့တဲ့အတိုင်းပဲ subwine တစ်ခုရဲ့အပေါ်မှာအခြေခံပြီးတော့မှရေးဆွဲတာဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့ကlesson video ကမျိုးလုံးအရှိတတရနေပြီးတော့မြင်ရတဲ့ခါမှာလည်းကျွန်တော် sub wine တစ်ခုကိုအခြေခံပြီးတော့ရေးဆွဲခဲ့တယ်။အခုဒီမှာကျွန်တော်တို့မျိုးလုံးဘေးတိုင်းမှာဆိုရင်လည်း sub wine တစ်ခုကိုအခြေခံပြီးတော့မှပြန်လဲရေးဆွဲရမှာဖြစ်ပါတယ်။အဲ့တော့ sub wine ရေးဆွဲဖို့တက်ဆိုရင်တော့ဒီဟာနဲ့ပတ်သက်ပြီးတော့ကကျွန်တော် basic ခဲပြီးပညာနာစီစဉ်ရဲ့အခြေခံသင်ခန်းစာတွေမှာကျွန်တော်မျှဝေပြီးသား။ဒါပေမဲ့ကျွန်တော်ဒီမှာထပ်ပြီးတော့အသေးစိတ်မသိရသေးတဲ့လူတွေအတွက်ရှင်းပြပေးမယ်။အဲ့တော့ကျွန်တော် sub wine တစ်ခုစပြီးတော့ရေးဆွဲမယ်ဆိုရင်အရင်ဆုံးက၄ဒေါင်ကွက်လေးတူရန်၄နားညီတဲ့တူရန်ကွက်လေးစတင်ပြီးတော့မှရေးဆွဲမှာဖြစ်ပါတယ်။တူရန်ကွက်ရောက်တော့ပြီဆိုရင်တော့အဲ့ဒီတူရန်ကွက်ကအလဲကောင်ဘဟုရှာဖို့အတွက်ဆိုရင်မျက်လုံးနဲ့လည်းအကွာဝေးမှန်းစရာမလိုဘူးလက်နဲ့လည်းအကွာဝေးတိုင်းပြီးတော့ဘာမှမှန်းစရာမလိုပါဘူးကျွန်တော်တို့ဆက်ဝိုင်းဆွဲဖို့အတွက်တူရန်ကွက်က၄ဒေါက်ဒေါက်နေကိုဒေါင်းပြက်ပြီးတော့မှဖြတ်ချလိုက်မယ်ဆိုရင်အဲ့ဒီဒေါင်းပြက်ဖြတ်သွားတဲ့မြင်းနှောင်းစုံနဲ့အလဲကောင်တတရာအရာကတူရန်ရဲ့ဘဟုအလဲကောင်ဖြစ်ပါတယ်အဲ့ဒီတူရန်ဘဟုရပြီဆိုရင်တော့ကျွန်တော်ဒီမှာမြင်းလဲနဲ့မြင်းမတ်ကျွန်တော်နှစ်ကြောင်ဝင်ရိုးနှစ်ခုပေါ့ဗျာမေဂျာနဲ့မိုင်နာဝင်ရိုးနှစ်ခုထောင်းမယ်ကြားသာပြီဆိုရင်တော့ကျွန်တော်တို့အဲ့ဒီမေဂျာမိုင်နာဝင်ရိုးနှစ်ခုကိုထောင်းပြက်ပြန်ပြီးတော့ဆက်မယ်ဆိုရင်နောက်ထပ်အထဲမှာတူရန်ကွက်လေးအချွန်ပုံစံအဆောင်လေးပြန်ပြီးတော့မှပေါ်လာဖြစ်ပါတယ်အဲ့ဒီတူရန်ကွက်ပေါ်လာပြီဆိုရင်တော့တူရန်ကွက်ကအနားနဲ့ကျွန်တော်တို့အပြင်ဘက်ကတူရန်အကြီးရဲ့အနားထောင်းချွန်နဲ့အလဲကောင်တော့ကမှအဆက်လေးတွေလိုက်ပြီးတော့မှတ်လိုက်ပါမှတ်ပြီးတော့ဆိုရင်တော့အဲ့ဒီအဆက်လေးတွေကိုမထိပဲနဲ့အောက်ဘက်ကိုအနည်းငယ်ခွာပြီးတော့မှဆက်ဝိုင်းကိုစတင်ပြီးတော့ရေးဆွဲပေးရမှာဖြစ်ပါတယ်အဲ့ဆက်ဝိုင်းရလာပြီဆိုရင်တော့ကျွန်တော်ဒါက eye ball လို့အကြံပေးတတ်မှတ်ထားလို့ရပါတယ်နောက်ပိုင်းမှာလည်းကျွန်တော်တို့ဒီဆက်ဝိုင်းကပဲဆက်ဆွဲရမှာပါအဲ့ဒီမျက်လုံးတစ်လုံးလုံးပေါ်မှာကျွန်တော်တို့ရဲ့မျက်စိနဲ့ကျွန်တော်တို့ဒီတငယ်ရင်းတို့ဘာလို့အဲ့ဒါတွေကပြန်ပြီးတော့မှတည်တည်လေးတည်ရှိနေတာဖြစ်ပါတယ်အခု lesson video ကအရေးကြီးရယ်ဆိုရတာနဲ့ပတ်သက်ပြီးတော့တခြားလေးကူးဆိုင်နဲ့လိုက်ပြီးတော့လေးဆွဲလေးချင်းစေချင်တာကြောင့်ဟောနားမလည်ပဲဖြစ်ပြီးတော့မှနောက်ထပ် lesson တွေကြရင်ပို့ပြီးတော့ရှုပ်နေမှာဆိုလို့ပါဒါကိုတော့ကြိုပြီးတော့မှဒါတော်တော်လေးအရေးကြီးလို့ကျွန်တော်ဒီလောက်ထိကိုပြောနေတာပါเนาะဆက်ဝိုင်းရပြီဆိုရင်နောက်ထပ်ဒုတိယမြောက်အဆင့်ဖြစ်တဲ့ line shape ကိုသုံးပြီးတော့မျက်လုံးရဲ့ဘေးတိုက်အနေအထားကိုနေရာမှတ်ပြီးတော့ဆက်လက်ပြီးတော့ရေးဆွဲမှာဖြစ်ပါတယ်မျက်လုံးဘေးတိုက်ရေးဆွဲဖို့အတွက်ပထမဆုံးအဆင့်အနေနဲ့ကတော့အတွင်းဘက်ကဆွဲထားတဲ့လေးတောင်းမြင်းချောင်းအနားရှိပါတယ်အဲ့ဒီအနားနဲ့ကျွန်တော်တို့ဒီတောင်းပြက်ဖြတ်သွားတဲ့မြင်းချောင်းစုံတဲ့နေရာအဲ့ဒီတိုင်းတက်တက်ဒီဘက်ကစတူရန်ရဲ့ဘေးဘက်အနားမှာနောက်ထပ်ကျွန်တော်မြင်းချောင်းလေးတစ်ခုဆက်လိုက်ပါတယ်ဒီကောင်ကပြန်လည်ပြီးတော့ခြုံငုံကြည့်ရမယ်ဆိုရင်ကျွန်တော်အပေါ်က၄ပုံ၃ပုံရှိတဲ့စတူရန်ရဲ့တဝက်မှာပြန်ပြီးတော့ရှိနေမှာဖြစ်ပါတယ်အဲ့ကျွန်တော်ဒီမှာအပေါ်နဲ့အောက်နှစ်ခုလုံးကိုမှတ်ထားရတာဖြစ်ပါတယ်မှတ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာနောက်တစ်ခုအဲ့ဒီမှတ်ထားတဲ့နေရာရဲ့တဝက်စီကိုထပ်ပြီးတော့မှကျွန်တော်အောက်ဖက်နဲ့အပေါ်ဘက်နဲ့ကိုညီတူမျှတူပိုင်းရတာဖြစ်ပါတယ်ဒီတော့ဒီမှာအဆက်လေးခြားတာကိုလည်းမြင်မယ်လို့ထင်ပါတယ်အဆက်လေးတွေခြားပြီးတော့မှတူရန်ရဲ့အနားနဲ့ကြားထဲမှာထပ်ပြီးတော့နှစ်ပိုင်းတစ်ပိုင်းပိုင်းရတာဖြစ်ပါတယ်အဲ့လိုမှတ်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီစတူရန်ကြီးရဲ့အောက်ပိုင်းမှာကျွန်တော်အခုမှတ်ထားတဲ့အပေါ်တဝက်ရှိရပါတော့။အဲ့ဒီတဝက်ကတက်တဲ့ကျွန်တော်တို့ဒီဘဟုအဆက်ကအောက်မှာနောက်ထပ်နေရာမှတ်လိုက်ပါတယ်။အဲ့တော့ဒီနေရာကဘာလဲဆိုရင်ကျွန်တော်တို့ဒီမျက်လုံးရဲ့ဘေးဘက်ကကြည့်ရတဲ့အခါမှာကျွန်တော်ဒီအပေါ်မျက်ခုံနဲ့အောက်မျက်ခုံကျွန်တော်ဒီမျက်လုံးရဲ့အနားတွေစုံသွားမယ်ဆုံးချက်ဖြစ်ပါတယ်။အဲ့ဒါရပြီဆိုရင်တော့ကျွန်တော်ဒီမှာအဆက်လေးတွေရနေပြီးတော့မှမြင်းချောင်းလေးအဲ့ဒီ
ဆွဲထားတဲ့ပဟိုရဲ့အောက်ဘက်ကအဆက်ကိုတွားပြီးတော့မှဆလိုက်တဲ့ခါမှာဆိုရင်တော့ကျွန်တော်ဒီ3 gain ရဲ့ပုံစံ shape လေးစပြီးတော့မြင်လာမှာဖြစ်ပါတယ်။အဲ့တော့ဒီမှာတခုတတိထားမယ့်ဟာကမျက်လုံးရဲ့ဒေါင်းဘေးလိုက်ကြည့်ရတဲ့ခါမှာဆိုရင်တွေ့ရမယ့်မျက်လုံးရဲ့ဒေါင်းဒီကျွန်တော်ဒီဆက်ဝိုင်းရဲ့အလဲပဟိုမှာတွားပြီးတော့မှမစုံပါဘူး။အဲ့အလဲပဟိုရဲ့အောက်ဘက်ကိုအနှဲငယ်ကျပြီးတော့မှစုံနေရမယ်။ပြီးတော့ကျွန်တော်ဒီဘေးလိုက်ငင်ရတဲ့ခါမှာတွေ့ရတဲ့မျက်လုံးရဲ့ဒီမျက်ကြည်လွားတို့ဒီမျက်လုံးရဲ့အဖောင်းတွေဒါတွေကကျွန်တော်အနှဲငယ်slide ပုံစံဆောင်းပြီးတော့မှမြင်ရဖြစ်ပါတယ်။ဒါနောက်ပိုင်းကျွန်တော် anatomy နဲ့မျှဝေတဲ့သင်ခန်းစာတွေမှာဆိုရင်တော့ပါလာလိမ့်မယ်။အဲ့ကြောင့်တော့ထဲထဲဝင်ဝင်သိချာသိရပါလိမ့်မယ်။အခုကျင်းပြသိရမယ့်ဟာကမျက်လုံးရဲ့ဒီစုံချက်တောင်းဆောင်ွားရတဲ့နေရာကအလဲဘက်ဟိုအဆက်ကအောက်ဘက်မှာအနှဲငယ်ချပြီးတော့မှစုံထားမှာဖြစ်ပါတယ်။ဒါကိုတော့သိထားပေးပါ။ three gain shape လေးပေါ်လာပြီဆိုရင်တော့ကျွန်တော်အထက်ကမလိုအပ်တဲ့ line တွေကိုပြန်ပြီးတော့မှဖြတ်လိုက်ပါမယ်။ကြည့်ရတာသိချာလေးရှင်းရှင်းလင်းလင်းဖြစ်တော့လို့ပါ။ခဲပြန်းနဲ့မလိုအပ်တဲ့ line တွေဖြတ်ပြီးသွားပြီဆိုရင်တော့ကျွန်တော်အခုဒီမှာနောက်ထပ်မြင်းချောင်းတစ်ခုဆက်လက်ပြီးတော့ရေးဆွဲလိုက်ပါတယ်။အဲ့တော့ဒီမြင်းချောင်းတွေကဘာကိုဖော်ပြနေရလဲဆိုရင်ကျွန်တော်အပေါ်ဘက်က3 gain ရဲ့ down နဲ့ကျွန်တော်အဲ့ကနေတွားထိပြီးတော့မှဒီဘက်ကဆက်ဝိုင်းရဲ့ဝင်ကိုထောင်နေရဲ့ဝင်ကိုတွားထိလိုက်တယ်။အဲ့ပြီးတော့ကျွန်တော်အောက်ဘက်က3 gain ရဲ့ down နဲ့ဆက်ဝိုင်းရဲ့ကျွန်တော်ဝင်ကိုတွားထိလိုက်တယ်။အဲ့လိုထိလိုက်တဲ့နေရာကကျွန်တော်ဒီဆက်ဝိုင်းတစ်ခုလုံးပြီးတော့ကျွန်တော်ဒီဆွဲထားတဲ့4 down quest 2 yan တစ်ခုလုံးအကြီးကိုပြောတာနော်အဲ့ stu yan kwat နဲ့ပြန်ပြီးတော့တွက်မယ်ဆိုရင်ကျွန်တော်အဲ့ဒီတွားထည့်တဲ့နေရာက stu yan kwat ကအပေါ်တစ်ပိုင်းမှာဆိုရင်3ပုံတစ်ပုံနေရာမှာရှိရမယ်။အောက်ကမြင်းချောင်းကတော့3ပိုင်း2ပိုင်းနေရာမှာ3ပုံပုံရင်2ပုံနေရာမှာပြန်ပြီးတော့ရှိရပါမယ်။အဲ့တော့ဒါကလည်းလေးတော့ရေးကြည့်ရအောင်။ကျွန်တော်ဒီမှာကြောင့်မလို့လဲစာလေးနဲ့ပါတစ်ခါတည်းရေးပြထားပါတယ်။အပေါ်မှာ 1.3 အောက်မှာက 2.3 ဆိုပြီးတော့3ပုံတစ်ပုံရှိရမယ့်နေရာနဲ့3ပုံ2ပုံရှိရမယ့်နေရာပါ။ခုနကလိုတဝက်တွေမဟုတ်တော့သူကြတော့3ပိုင်းပိုင်းပြီးတော့မှပြန်ပြီးတော့နေရာယူမှတ်လိုက်တာဖြစ်ပါတယ်။အော်ဒါရောက်ပါပြီဆိုရင်တော့ကျွန်တော်တို့ဒီမှာဆက်လက်ပြီးတော့သူ့ရဲ့ပုံစံ shape ကိုရေးဆွဲမှာဖြစ်ပါတယ်။အဲ့တော့ဒီမှာကျွန်တော် shape ကိုရေးဆွဲတာကိုအနေနဲ့ပြထားပေးတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်ဒီမှာပြောပြနေတဲ့ဆိုင်ကိုကိုယ်တိုင်အောင်ဆိုက်ပြီးတော့တခြားလေးကြည့်နေချင်တာကြောင့်ရောပြီးတော့ဘယ်လိုနေရာတွေမှာရေးဆွဲသွားရဲဆိုတဲ့ပတ်သက်ပြီးတော့မှနားလည်ပြီးခြင်းပါတယ်။ရှိရပါပြီဆိုရင်တော့ကျွန်တော်ဒီမှာမျက်လုံးနဲ့ဘေးတိုက်မှာကျွန်တော်တို့တွေ့ရတဲ့ခါမှာဆိုရင်ဘာထပ်ပြီးတော့မှနောက်တစ်ခုကျွန်တော်တို့ရှေ့ဘက်ကမြင်ရတဲ့ပုံစံနဲ့မတူတာမြင်ရမယ်ဆိုရင်ကျွန်တော်မျက်ကြည်လွားပါမျက်လုံးအနက်ဆန်အိမ်အကြီးရှိတယ်။ကျွန်တော်အဲ့အနက်ဆန်အိမ်ကရှေ့တည်းရကြည့်ရတဲ့ခါမှာဆိုရင်လုံးဝအမဲရောင်ကျွန်တော်အဝိုင်းပြပြီးတော့ကျွန်တော်အထဲမှာထပ်တဲ့ထပ်ပြီးတော့မျက်ဆန်တက်တက်လေးရှိတယ်။ဒါပေမဲ့ကျွန်တော်ဘေးတိုက်ကြည့်ရတဲ့ခါမှာဆိုရင်အဲ့ဒီအနက်ဆန်အိမ်ကိုမျက်လုံးတစ်ခုလုံးကိုကာပါပေးထားတဲ့ကျွန်တော်မျက်ကြည်လွားဆိုတာရှိပါတယ်။ဒါကြည်ကြည်လေးမြင်ရတဲ့ပုံစံပေါ့နော်။အဲ့ဒီမျက်ကြည်လွားကကျွန်တော်ဘေးတိုက်မြင်ရတဲ့ခါမှာတိသာစွာအပြင်ဘက်ကိုဖောင်းဖောင်းလေးမျက်လုံးရဲ့အိုင်းဘောထက်ပို့ပြီးတော့မှဖောင်းပြီးတော့အပြင်ကိုခုံးထွက်နေတယ်။အဲ့တော့ကျွန်တော်အခုဒီမှာအဲ့ဒီမျက်ကြည်လွားရဲ့နေရာပေါ့နော်။ပြင်ဘက်ကိုကျွန်တော်အနှဲငယ်ဖောင်းပြီးတော့မှဒါမျက်ကြည်လွားအပြင်ကိုထွက်နေတဲ့ပုံစံခုံပြီးတော့မှရေးဆွဲထားပါတယ်အဲ့တော့ဒီခုံပြီးတော့ရေးဆွဲရတဲ့နေရာမှာဆိုရင်ကျွန်တော်တို့အပေါ်ဘက်ကမြင်းချောင်းခုနက 1.3 နဲ့ဆွဲထားတဲ့နေရာရဲ့ပြီးတော့အောက်က 2.3 နဲ့ဆွဲထားတဲ့နေရာရဲ့အဲ့ဒီကိုရောက်အောင်ကွေးသွားလို့ရတယ်ဒါပေမဲ့ကျွန်တော်ဒီမှာအဲ့ဒီရောက်မကွေးတော့ဘဲနဲ့ကျွန်တော်လိုတဲ့နေရာမှာပဲထားပြီးတော့မှရက်ထားတာဖြစ်ပါတယ်အဲ့ဒီတွားပြီးတော့ထိပြီးတော့ကွေးထားလဲဆက်စံမရှိဘူးအဲ့တော့မြင်းကွေးသုံးပြီးတော့ဆွဲထားဖြစ်တဲ့အတွက်အဲ့ဒီမျက်ကြည်လွားတော့အရင်အပြင်ဘက်ကို over ကြီးဖောင်းပြီးတော့မထွက်စေနိုင်ပါဘူးဗျာအနှင်းငယ်ကြည့်ကောင်းအောင်ကျွန်တော်နည်းနည်းလေးပဲဒီဘက်ကိုခုံပြီးတော့မှရေးဆွဲပါမယ်အဲ့ရပြီဆိုတော့ကျွန်တော်တို့အထဲကနောက်ထပ်ကျွန်တော်ဒီမျက်ဆန်အိမ်အမဲပေါ့နော်အကြီးကိုရေးဆွဲမယ်မျက်ဆန်ရပြီဆိုရင်ကျွန်တော်တို့ဒီမျက်ဆန်အသေးလေးဒီမျက်လုံးရဲ့အမဲရောင်အဆန်အကြီးရဲ့မှာရှိတယ်ကျွန်တော်တို့မျက်ဆန်အိမ်တသေးလေးအဲ့ဒါကိုရေးဆွဲတဲ့အခါမှာမျက်စိရဲ့အဆန်ကိုရေးဆွဲတဲ့အခါမှာဆိုရင်အဲ့ဒီမျက်စိအဆန်ကကျွန်တော်တို့ဒီဘက်ကရေးဆွဲထားတဲ့ဆက်ဝိုင်းအကြီးရှိပါတယ်အဲ့ဒီဆက်ဝိုင်းအကြီးအိုင်းဘောလို့ခေါ်တဲ့ဆက်ဝိုင်းအကြီးရဲ့အလဲဘဟိုချက်နဲ့ကျွန်တော်တို့နောက်ဆုံးရေးဆွဲလိုက်တဲ့မျက်လုံးအဆန်တသေးလေးရဲ့ကျွန်တော်အလဲဘဟိုနဲ့ကလုံးဝကွက်တိသွားပြီးတော့မှဒေါင်းမှန်ကြနေရမှာဖြစ်ပါတယ်။တော့ဒါကရေဘူးရတိထားရမယ့်အချက်တွေပေါ့နော်။ကျွန်တော်ဒီမှာလည်းပြထားတယ်။မျက်စံတက်သေးလေးကတော့အဲ့လိုမျိုးတော့တန်းနေရတယ်။ဒါပေမဲ့ကျွန်တော်တို့ဒီမျက်လုံးနှစ်ခုအပေါ်မျက်ရည်နဲ့ကျွန်တော်အောက်ကမြည်မျက်လုံးရဲ့အနားနဲ့သွားဆောင်နေတောင်းကတော့အလဲပေါ်ဝဲအောက်မှာရှိရမယ်။ဒါဆိုရင်ကျွန်တော်ဒီမျက်လုံးဘေးတိုက်မှာအရှင်းနဲ့မတူတာကဒီမျက်ကြည်လွှာကိုအနှဲငယ်ဖောင်းပြီးတော့မှမြင်ရမယ်။ Okay ရပါပြီဆိုရင်တော့ကျွန်တော်တို့ဒီမှာအပေါ်မျက်လုံးရဲ့အပေါ်မျက်ခွန်နှာခမ်းနဲ့ပြီးတော့ကျွန်တော်အောက်ဘက်ကမျက်ခွန်နှာခမ်းတွေကိုဆက်လက်ပြီးတော့မှရေးဆွဲမယ်ပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီမှာ white scalp ကိုတုံးပြီးတော့မှ
3ထဲပြန်มาဖြစ်ပါတယ်အကောင်လုံးကတော့ကျွန်တော်ဒီမှာအနည်းငယ်ပဲပြန်လာมาဖြစ်တဲ့အတွက်အဲ့တော့မိတ်ဆွေနားလည်သဘောပေါက်အောင်ကြည့်ပါဒါတွေကုန်ဖြည့်ပြီးသွားပြီဆိုရင်တော့နောက်ဆုံးမှာကျွန်တော်ကိုဘလို့ပြန်ပြီးတော့မှကျွန်တော်မိထားတာလေးတွေကိုပြန်ဖြည့်ပြီးတော့ဘလို့ပြန်ပြီးတော့ရေးဆွဲပြပြီးတော့မှကျွန်တော်ရဲ့ Facebook page ဖြစ်တဲ့ HKZRIA page ကပေါ်ရပြညာနာစီစဉ်မျက်လုံးပေးတဲ့ရေးဆွဲခြင်းဆိုတဲ့ caption နဲ့တင်ထားတဲ့ပုံရဲ့ comment မှာမိမိရေးဆွဲဖြစ်သွင်းထားတဲ့အချက်လေးတွေကိုမှလာရောက်ပြီးတော့ comment လေးမှတ်ပေးရမှာဖြစ်ပါတယ်။ကြတော့အရင်ဆုံးကျွန်တော်တို့မျက်လုံးကိုဆက်လက်ပြီးတော့ကျန်တဲ့အပိုင်းတွေရေးဆွဲမယ်။မျက်တောင်မူရေးဆွဲခြင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရှေ့မှာပြောထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ဒီမှာအချက်တွေကတော့မချိန်ပြတော့ပါဘူး။အကုန်လုံးကတော့သဘောတရားအတူတူပဲဖြစ်တဲ့အတွက်အဲ့တော့နားလည်မလို့ပြောလင်းပါတယ်။ကျွန်တော်တို့ဒီမှာ channel line တွေကိုဆက်ပြီးတော့ရေးဆွဲမယ်။ quick sketch သုံးပြီးတော့ချက်တာကိုလည်းအနည်းပြတာဖြစ်တဲ့အတွက်နားလည်သဘောပေါက်အောင်ကြည့်ရှိပါခင်ဗျာ။ပြီးသားပြီဆိုရင်တော့ကျွန်တော်ပုံပြီးကဒီမှာပြောထားတဲ့အချက်လေးတွေကိုထေချာကြည့်ရှုပြီးနားထောင်ပြီးတော့မှဘယ်လိုပြန်လုပ်ပြမယ်ဆိုတာကိုလေ့ကျင့်ပြီးတော့ကျွန်တော်ကိုပြန်ပြီးတော့မှ comment လေးလာပေးလို့ရပါတယ်ခင်ဗျာ
โอเคဒါဆိုရင်တော့ကျွန်တော်တို့ဒီမှာပုံစံလုံးပြီးပါပြီပုံစံပြီးသွားပြီဆိုတော့ကျွန်တော်အခုဒီမှာ level လေးတွေထိုးပါတော့မယ်အဲ့တော့ level လေးတွေထိုးရခါမှာကျွန်တော်အရှိကမျက်လုံးရဲ့အရှိတဲ့မှာမြင်ရတဲ့ပုံစံမျိုးကျွန်တော်ဒီမှာဘယ်နေရာကဘာဆိုတာကိုမရေးပြတော့ပါဘူးမိတ်ဆွေတို့အနေနဲ့ကလိုက်ပါရေးဆွဲလေ့ကျင့်နေတဲ့ဆိုရင်တော့ကျွန်တော်အခုထိုးလိုက်တဲ့ level တွေမှာအဲ့နေရာကဘာလို့ခေါ်တယ်ဘာကိုဖော်ပြတာလဲဘာကိုကိုးစားပြုတာလဲအပိုင်းနေလား lower end နေလားဒါမျိုးပေါ့ဗျာ iris လား pupil လားဒါမျိုးပေါ့အဲ့ဒါကိုပြန်ပြီးတော့မှရေးဆွဲလေ့ကျင့်ပြီးတော့ကျွန်တော်အခုမြားထိုးလိုမျိုးထိုးပြီးတော့ကျွန်တော် caution map ပြထားတဲ့နေရာတွေမှာကျွန်တော်အရှိကမျက်လုံးအတက်ရေးဆွဲခြင်းမှာကျွန်တော်အကုန်ပြောထားပြီးသားဖြစ်တဲ့အတွက်အဲ့တော့မိတ်ဆွေတို့အနေနဲ့ဘယ်လောက်ထိလေ့ကျင့်မှုအကောင်းလဲဘယ်လောက်ထိကျွန်တော်တို့ဒီလေ့လာမှုအကောင်းလဲဆိုတာကိုကျွန်တော်သိချင်တာအကြောင်းတော့အဲ့တော့ကျွန်တော်အခု question ပြထားတဲ့နေရာလေးတွေမှာစာလေးတွေမြန်မာလိုရေးလည်းရတယ်ဒါမှမဟုတ်ဆိုရင်အင်္ဂလိပ်လိုနားလည်းလို့အင်္ဂလိပ်လိုရေးလည်းရတယ်ကျွန်တော် level ထိုးထားတဲ့နေရာတွေမှာသူ့ရဲ့သက်ဆိုင်ရာအညွန်းစာလုံးလေးတွေဖော်ပြထားတဲ့စာတွေကိုရေးပြီးတော့မှကျွန်တော်ရဲ့ဒီခုနကပြောထားတဲ့အရှိရပြောထားတဲ့ comment မှာလာရောက်ပြီးတော့မှပြန်လည်ပြီးတော့ထည့်သွင်းမှတ်မိရမှာဖြစ်ပါတယ်အော်ဒီမှာရေးတဲ့ခါမှာဆိုရင်တော့ဒီမြားကတော့ကျွန်တော်လည်းဒီမှာအစီအမီလိုထိုးရတယ်အော်ဒီမှာအလင်းမောင်ချောင်းမပါပါဘူးအော် like and share လို့ပတ်သက်ပြီးတော့ဘာမှမပြောပါဘူးကျွန်တော်အခုဒီမှာရေးသေးချင်တာကတော့မျက်လုံးပေါ်မှာရှိတဲ့အခေါ်ဝေါ်လေးနဲ့ပတ်သက်ပြီးတော့မှကိုနားလေတဲ့ကိုတိထားတဲ့ကျွန်တော်ရှိကမျက်လုံးရှိတဲ့တဲ့မှာဖော်ပြထားတဲ့အရာကိုမှတ်မိသလောက်ကျွန်တော်တို့ဒေညာကဘာဆိုတာကိုပြန်လည်ပြီးတော့မှရေးပြီးတော့ဖော်ပြပြန်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့မျက်လုံးဖေးတိုက်ရေးဆွဲခြင်းနဲ့ပတ်သက်ပြီးတော့ကတော့ lesson video ကတော့ဒီလောက်ထိပါပဲခင်ဗျာအော်ကြည့်ရှုပြီးရတယ်လည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ် lesson မှာကတော့ကျွန်တော်ရှေးကပြောထားလိုမျိုးပဲအိုင်ဘောနဲ့ပတ်သက်ပြီးတော့မှ anatomy perspective fundamental ကိုစတင်ပြီးတော့မှလေ့ကျင့်ရမှာဖြစ်တဲ့အတွက်အဲ့တော့ဒီ lesson ကိုစောက်ဝိုင်းရေးဆွဲခြင်းတွေကိုပြန်ပြီးတော့မှຫນွေထားပေးစီလိုပါတယ်ပြန်ပြီးတော့လေ့ကျင့်ထားပေးစီလိုပါတယ်အော်နောက်ထပ် lesson ပြီးတော့မှပြန်ပြီးတော့တွေ့ပါမယ်ခင်ဗျာ